မနဲ့နကူနစ်စကူဒေးပေါက်တယ်ကွာညနေတနေ့တစ်စနေ့ထပ်ပြီးပေါက်တယ်မနဲ့ညနေပေါက်ကြဆရာပရိသတ်တွေပြောရက်လာကွာဆရာရဲ့ဘူဒဟူးမကြော့မွေး break main တင် chop break main တင် chop break main တင်6 break ခွန်ကို79 day ပေါက်ခဲ့တယ်ကွာဆရာရဲ့ဘူဒဟူးမကြော့အရင်1 break နကူ29 day ပေါက်တယ်ကွာဒီတစ်ပတ်လဲဆရာရဲ့ဘူဒဟူးမကြော့မွေး break main တင်နဲ့အရင် break နှစ်ခုလုံးပြက်ပင်မရှိပေါက်ခဲ့တယ်လို့နေ့တိုင်းပတ်သီးနဲ့ရွေးကွက်ဆိုလဲပေါက်ခဲ့တယ်ကွာဆရာပြောတာတေချာလိုက်နားထောင်ရဲ့ထပ်ပြီးပေါက်ကြအောင်မယ်ကွာပြောရက်လာထပ်ပြီးပေါက်ကြအောင်မယ်ကွာပေါက်ကြမယ်ကွာထပ်ပြီးပေါက်ကြအောင်မယ်ကွာနိုင်တဲ့လောက်ကစားထပ်ပေါက်ကြမယ်ကွာအပတ်တိုင်းဆရာမွေး break လိုက်ကစားဖို့တွေပြိတ္တတွေတိကြတယ်ကွာအပတ်တိုင်းပြက်ပင်မရှိခဏပေါက်ကြတယ်ကွာပြီးခဲ့တဲ့ဘက်ကလည်းဆက်တိုက်ဆရာမွေး break နဲ့နေ့တိုင်းပတ်သီးနဲ့နေ့တိုင်းပတ်သီးထဲကရွေးကွက်လဲခဏပေါက်ကြလို့ဆရာပြိတ္တတွေပြောရတယ်ကွာဒီတစ်ပတ်လဲထပ်ပြီးပေါက်မယ်ကွာဆရာပြိတ္တတို့ဆရာအမြဲတမ်းစူးစမ်းနေတယ်ကွာတခါတလေဆရာကနန်းမွားတဲ့ခါဆရာကိုအပြစ်မမြင်ကြပါနဲ့ကွာဆရာပေးတဲ့ကနန်းပေါက်ချင်တာဆိုရင်ဆရာပြောတာတေချာနားထောင်ပေးပါကွာဆရာပြိတ္တတွေထပ်ပေါက်ကြမယ်ကွာဆရာနာပေါက်စေခြင်းလို့တင်ပေးတာဆရာပြိတ္တတွေပြောကြမယ်ကွာဆရာစိတ်အရာထပ်ကိုထပ်ပေးရမယ်ကွာပေါက်ကွာဆရာပြောတာတေချာလိုက်ပြီးနားထောင်ရင်နားလေရင်ပေါက်မယ်ကွာဆရာပြိတ္တတချို့ကဆရာကို comment မှာပြောနေကြတာဆရာတွေ့တယ်ဆရာအရင်လိုစာနဲ့ရေးတင်ပေးပါလားဆိုတာဆရာပြိတ္တတွေရဲ့ပြောတဲ့စကားဆရာအလေးမထားတာမဟုတ်ပါဘူးကွာဆရာအတန်းနဲ့တင်လာကဆရာပြောတဲ့စကားဆရာပြိတ္တတွေဆရာဘာပြောလဲဆရာစကားတေချာနားထောင်ရလားဆရာလည်းသိကျင်တာနဲ့ဆရာအတန်းနဲ့တင်ပေးလိုက်တာပါကွာဆရာကိုစာနဲ့ရေးတင်ဖို့တောင်းဆိုနေကြတဲ့ဆရာပြိတ္တတွေဆရာတင်ပေးမယ်ကွာအတန်းနဲ့ရောစာနဲ့ရောတင်ပေးဖို့ဆရာစူးစမ်းကြည့်မယ်ကွာအခုတော့ဆရာပြောတဲ့အတန်းတေချာနားထောင်ပြီးတော့ဆရာကနန်းလိုက်ကစားတဲ့အခါပေါက်ကြမယ်ကွာဆရာကိုတန်ဖိုးထားတဲ့ဆရာပြိတ္တတွေကဆရာပြောတဲ့စကားတေချာလိုက်နားထောင်ပြီးဆရာကနန်းကစားတဲ့အခါပေါက်ကြတယ်ကွာမနက်ထက်စော်စမ်းကွာထက်ပေါက်ရမယ်ဆရာပြောတာတေချာလိုက်နားထောင်ရင်ဆရာပြိတ္တတွေတိကြတယ်နိုင်တဲ့လိုက်ချင်းစော်စမ်းကွာတခါတလေဆရာကနန်းနားတဲ့အခါဆရာကိုအပြစ်မမြင်ကြပါနဲ့ကွာဆရာလည်းဆရာပြိတ္တတွေအတွက်အမြဲတမ်းစေတနာအပြည့်နဲ့အမှန်နဲ့ပြီးအမှန်များအောင်လို့ဆရာအမြဲတမ်းစူးစမ်းပြနေတယ်ကွာဆရာရဲ့ဘူးတဟူးမကြော်မွေး break ပြတ်ပင်မရှိပေါက်ခဲ့ပါတယ်ကွာဒီတစ်ပတ်လည်းထပ်ပြီးပေါက်ကြတာဆရာဝမ်းသာပါတယ်ကွာဆရာပြောတာတေချာလိုက်နန်းထောင်ရင်ထပ်ပြီးပေါက်မယ်ကွာ2သီးစား3သီးစားနဲ့ပေါက်မယ်ကွာဆရာကနန်းနေ့တိုင်းဆိုလဲဆက်တိုက်ဝက်ကွယ်ထိမ့်မနိုင်တိမ့်မနိုင်ပေါက်ခဲ့ကြတယ်ကွာဆရာကနန်းအပတ်တိုင်းစူးစမ်းပြီးနေတာဆရာပြိတ္တတွေအတွက်ပါကွာတေချာနန်းထောင်ပြီးပါကွာနေ့တိုင်းကစားတဲ့ပြိတ္တတွေရောပတ်သီးနဲ့ရွေးကွက်ကစားကြတဲ့ပြိတ္တတွေရောအပတ်တိုင်းအမျက်ကြံပြီးပေါက်ကြလို့ဆရာဝမ်းသာပါတယ်ကွာထပ်ပြီးပေါက်ကြအောင်မယ်ကွာအပတ်တိုင်းဆရာမွေး break လိုက်ကစားဖို့တဲ့ဆရာပြိတ္တတွေတိကြတယ်ကွာဆရာကနန်းနေ့တိုင်းဆိုလဲ1သီးစား2သီးစား3သီးစားနဲ့ခဏပေါက်ကြတာပြောရက်လာကွာအပတ်တိုင်းဆရာကနန်းလိုက်ကစားဖို့တဲ့ဆရာပြိတ္တတွေတိကြတယ်ကွာဆရာကနန်းပေါက်တိုင်းဆရာက member ဝေမခေါ်သလိုပေါက်ချင်းမတောင်းသလိုမုံဖိုးလည်းမတောင်းခဲ့ပါဘူးကွာဆရာပြိတ္တတွေအတွက်အမြဲစေတနာအပြည့်ထားပြီးတော့ပေါက်ကနန်းဖြစ်အောင်လို့ဆရာအမြဲတမ်းကြိုးစားနေတယ်ကွာဆရာရဲ့စေတနာကိုအတိမတ်ပြုခင်အားပေးတယ်လို့ပြောခဲ့ပေးပါကွာဆရာပြိတ္တတွေရဲ့အားပေးစကားဆရာအတွက်အားရှိတယ်ကွာအားပေးတယ်လို့ပြောခဲ့ရင်ရပါပြီကွာညနေဆရာကနန်းပတ်တီးနဲ့ရွေးကွက်ကစားပြီးထပ်ပေါက်ကွာပေါက်စေခြင်းလို့လဲဆရာတင်ပေးလိုက်တာကွာဆရာပြောတာတေချာလိုက်နားထောင်တဲ့ပြိတ္တတွေခဏပေါက်ကြမယ်ကွာအမှန်နဲ့ပြီးအမှန်များအောင်လို့စေတနာအပြည့်နဲ့ဆရာပြိတ္တတွေအတွက်ကြိုးစားပေးနေတယ်ကွာဆရာပြိတ္တတွေအတွက်ဆရာကြိုးစားနေလားနာမည်ကြီးခြင်းလို့မဟုတ်ဘူးပစံချမ်းသာခြင်းလို့မဟုတ်ဘူးပြိတ္တတွေကိုတကယ်အနိုင်ရစေခြင်းလို့ပဲကွာ9ရက်3လ2026ကြာတာပလေးနဲ့မနက်ဆရာကနန်းကစားပြီး2သီးစား3သီးစားပေါက်ကွာ9ရက်3လ2026မနက်4ပတ်သီးနဲ့2ပတ်သီးဆရာထပ်ပြောမယ်တေချာနားထောင်ပေးပါကွာ4ပတ်သီးနဲ့2ပတ်သီး4ပတ်သီးနဲ့2ပတ်သီး4ပတ်သီးနဲ့2ပတ်သီးစိုက်လပတ်သီးပေါက်ကြမယ်ကွာပေါက်စေခြင်းလို့စေတနာနဲ့ကြိုးစားရှာဖွေပြီးတင်ပေးနေတဲ့ဆရာကွာဆရာပြိတ္တတွေအတွက်နေ့တိုင်းထွက်ကနန်းစစ်တယ်နေ့တိုင်းတွက်တယ်နေ့တိုင်းပြန်ကြည့်တယ်ဒီနေ့အထိလှုပ်လာနိုင်တာကပြိတ္တတွေကြောင့်ပဲကွာတချို့ကမေးကြတယ်ဆရာဘာလို့ member မခေါ်မလုပ်လဲဆိုတာဆရာပြောမယ်ကွာဆရာမလိုချင်ဘူးပြိတ္တတွေပစံပေးရတာဆရာကိုယုံကြည်ပြီးလိုက်ကစားတဲ့ဆရာပြိတ္တတွေကိုဆရာမသုံးစားခြင်းဘူးအဲ့ဒါကြောင့်အခမဲ့ပဲပေးတာကွာပြိတ္တတွေပေါက်ရင်ဆရာအရန်ပျော်တယ်ကွာဆရာကနန်းပင်ပန်းနဲ့ရှာထားရတာဆရာပြိတ္တတွေပေါက်ဖို့အတွက်ပေါက်ရင်ပျော်ရင်ဆရာမြင်ရတာစိတ်ချမ်းသာတယ်ကွာဆရာကလိန်တာမရှိဘူးကွာပေါက်ရင်ပြောတယ်မပေါက်ရင်လည်းဝန်ခံတယ်ကွာဒါပဲယုံကြည်မှုကွာဒီနေ့ဆရာကနန်းကြည့်နေတဲ့သူတွေ comment မှာဆရာရှိလားရေးပေးပါအောင်ကွာဆရာ comment တွေကိုဖတ်နေတာကွာဆရာရှိပါတယ်ကွာနေ့တိုင်းကြည့်တယ်ဆိုပြီးရေးထားတာတွေ့ရတော့ဆရာစိတ်ထဲအားကျက်လာတယ်ကွာဆရာကနန်းကိုနေ့တိုင်းကြည့်ပေးတဲ့ပြိတ္တတွေကတကယ်ဆရာအတွက်မိသားစုလိုပဲကွာတချို့ပြိတ္တတွေကမနက်အလုပ်သွားရင်နားထောင်တယ်တချို့ကဆိုင်မှာဖွင့်ထားတယ်တချို့ကညအိမ်မှာနားထောင်တယ်ဘယ်နေရာမှာပဲဖြစ်ဖြစ်ဆရာအတန်ကိုနားထောင်နေလားဆရာအတွက်အရင်တန်ဖိုးရှိတယ်ကွာတခါတလေဆရာကို message လာပို့ကြတယ်ဆရာရဲ့မနေ့ကပေါက်လို့မိသားစုအတွက်စံဝဲနိုင်ပြီဆရာရဲ့အကျွေးဆက်နိုင်ပြီဒီလို message တွေဖတ်ရရင်ဆရာမျက်ညီတောင်ဝယ်တတ်တယ်ကွာဒါကြောင့်ပဲဆရာမပင်ပန်းဘူးမငင်းကြဘူးနေ့တိုင်းဆက်လုံနေတယ်ကွာတချို့ကထင်ကြတယ်ဆရာကနန်းပေးတာလွယ်နဲ့ရတယ်လို့ထင်နေကြတယ်ကွာမဟုတ်ဘူးကွာဆရာဒီနေ့ကိုနာယီအများကြီးထိုင်တွက်တယ်ရော့ထက်ကနန်းတွေပြန်ကြည့်တယ်စာရွက်တွေပြည့်စင်အောင်ရေးတယ်တခါတလေည2နာရီ3နာရီထိမအိပ်ပဲတွက်နေရတဲ့နေ့တွေလည်းရှိခဲ့တယ်ကွာဘာလို့လဲဆိုတော့မနေ့ပြန်ပြိတ္တတွေအနိုင်ရစေခြင်းလို့ကွာတချို့ပြိတ္တတွေကဆရာပေးတာရပြီဆိုရင်တငယ်ချင်းတွေကိုမပြောဘူးဒါမမှားဘူးကွာကိုယ့်အတွက်ကံကောင်းတာကိုထိန်းထားခြင်းတာပဲ
ဒါပေမဲ့ share လုပ်ပေးရင်ဒါဆရာပိုဝမ်းတာတယ်ကွာဘာလို့လဲဆိုတော့ပိုပြီးလူတွေအနိုင်ရနိုင်လို့ကွာဆရာကနန်းကို share တစ်ခါလုပ်လိုက်ရုံနဲ့သူတယောက်ရဲ့ဘဝပြောင်းနိုင်တယ်အဲ့ဒါကိုမမေ့နဲ့ကွာဆရာကပရိသတ်တွေကိုအမြဲပြောချင်တယ်ကနန်းကစားတာဘဝကိုဖြတ်ဖို့မဟုတ်ဘူးဘဝကိုတိဆောက်ဖို့ပဲကွာမိသားစုကိုကူညီဖို့ကိုတိုးတက်ဖို့အဲ့ဒီလိုစိတ်ထားနဲ့ကစားကွာလောဘနဲ့ကစားရင်နောက်ဆုံးရှုံးပေးရမယ်အပတ်တိုင်းဆရာကနန်းလိုက်ကစားကြတယ်ဆရာပရိသတ်တွေဘာကြောင့်အောင်မြင်နေလဲသိလားစီးနဲ့ကန်းနဲ့ကစားလို့ကွာဆရာပြောတာနားထောင်လို့ကွာဆရာစကားနားထောင်တဲ့ဆရာပရိသတ်တွေထိမ့်မနိုင်သိမ့်မနိုင်ဝက်ကွဲပေါက်ကွာမနက်ပတ်သေးနဲ့ရွေးကွာနားရက်3လ2026ပြီပတ်သေးတဲ့ကရွေးကွက်ပြောပြီကွာတေချာနားထောင်ပေးကြပါကွာပတ်သေးတဲ့ကရွေးကွက်4ပတ်သေးနဲ့နှက်ပတ်သေးရွေးကွက်ကွာမနက်4ပတ်သေးနဲ့နှက်ပတ်သေးရွေးကွက်တေချာနားထောင်ပေးပါကွာ417 4943 21 29 23ရွေးကွက်ရှင်းအောင်လို့ဆရာထပ်ပြောပြမယ်တေချာလိုက်ပြီးနားထောင်ကြပါကွာ41 49 43 21 29 23ဆရာကွက်ရွေးကွက်နှစ်တီးစားနဲ့ထပ်ပြီးပေါက်ကြကွာတချို့ကဆရာပေးတာမလိုက်ပဲကိုကြိုက်တာထိုးတယ်ပြီးတော့ရှုံးသွားတော့ဆရာကိုအပြစ်တင်တယ်ကွာဒါမထက်တင်ဘူးကွာဆရာကအကောင်းဆုံးလုပ်ပေးနေတာမှာဆုံးဖြတ်တာတော့ဆရာပြိတ္တကိုလက်ထဲမှာပဲဒီနေ့ဆရာကနန်းကြည့်နေတဲ့ဆရာပြိတ္တတွေအပတ်တိုင်းခဏပေါက်ပြီးအမျက်ကြံရတယ်ကွာဆရာနဲ့အတူဆက်လက်ကြိုးစားကြမယ်ကွာတခါတလေဆရာပေးတာမပေါက်တဲ့နေ့တွေရှိမယ်အဲ့ဒီနေ့တွေမှာဆရာကိုမမုန်းကြပါနဲ့ကွာဆရာလည်းလူပါမှားတတ်တယ်ဒါပေမဲ့မပြေပဲမနေဘူးအမားကနေတင်ယူပြီးနောက်နေပိုကောင်းအောင်လုပ်တယ်ဒါကဆရာရဲ့စီကန်းကွာဒီနေ့ဆရာကနန်းအရှုံးထိနားထောင်နေတဲ့သူတွေကိုဆရာတကယ်လေးစားတယ်ကွာဆရာပရိသတ်တွေရှိလို့ဆရာစူးစမ်းရတာအားရှိခဲ့တာကွာအခုဆရာကနန်းကြည့်နေတဲ့ပရိသတ်တွေအရန်သိမ့်နေကြတာပဲကွာကောမန့်မှာတစ်ချက်လောက်ဆရာကြားနေပါတယ်ရေးပေးပါအောင်ကွာဆရာဖတ်နေတာကွာဆရာပရိသတ်တွေကြောင့်ဆရာမပင်ပန်းတော့ဘူးတချို့ပရိသတ်တွေကမနေ့6နာရီမှအလုပ်သွားည8နာရီမှအိမ်ပြန်အဲ့ဒီကြားထဲမှာတော့ဆရာကနန်းကိုဖွင့်ထားကြတယ်ဒီလိုတွေ့ရရင်ဆရာစိတ်ထဲလေးစားလို့မဆုံးဘူးကွာတချို့ကဆရာရဲ့ကျမဆရာကနန်းလိုက်ကစားမှအမျက်တွေရခဲ့ပြီးအစင်ပြေကြတယ်လို့ကြားရတာဆရာဝမ်းတာတယ်ကွာကနန်းကစားတာနဲ့ပတ်သက်ပြီးတခုပဲပြောချင်တယ်မနေ့ကပေါက်လို့ဒီကနေ့အများကြီးထိုးမယ်အဲ့ဒီလိုမလုပ်နဲ့အဲ့လားလောဘပဲကွာလောဘဝင်ရင်ညံထွက်သွားတတ်တယ်ဆရာကနန်းလိုက်ကစားဖို့တဲ့ဆရာပရိသတ်တွေဘလို့အမျက်ရနေလဲသိလားနည်းနည်းစီတဖြည်းဖြည်းစုလာလို့ကွာတစ်နေ့1000တစ်နေ့2000တနေ့9000အဲ့ဒီလိုနဲ့လတွေကြာလာရင်အများကြီးဖြစ်လာတယ်ကွာဒါကအမှန်ကွာတချို့ကအမြန်ချမ်းသာခြင်းလို့အများကြီးထိုးတယ်နောက်ဆုံးအကုန်ရှုံးသွားတယ်ဆရာမမြင်ခြင်းဆုံးကအဲ့ဒီလိုပဲကွာဒူးဒီကစားတဲ့အခါကိုယ်နိုင်တဲ့လောက်ချင့်ပြီးကစားနိုင်တဲ့ဝင်ထမ်းပြီးကစားဒါဆိုအပတ်တိုင်းအမျက်ကြံတယ်ကွာဆရာစကားနားထောင်တဲ့ပြိတ္တတွေအပတ်တိုင်းလိုပေါက်ပြီးတော့အမျက်ကြံကြလို့ပျော်ရတယ်ကွာပတ်တီးနဲ့ရွေးကွက်ကစားပြီးနှစ်တီးစားသုံးတီးစားနဲ့ထပ်ပြီးပေါက်ကြကွာဆရာရဲ့မွေး break ဆိုလဲအပတ်တိုင်း break နှစ်ခုလုံးဘုံတစ်ခုမှပေါက်ခဲ့တယ်ကွာအပတ်တိုင်းပြက်ပင်မရှိပေါက်ခဲ့တာဖြစ်လို့ယခုအပတ် main တင်6 break ခွန်းတဲ့ပေါက်ပြီးခဲ့ပြီကွာအရင် break တက် break နှစ်ကိုထပ်ပြီးပေါက်ခဲ့တယ်ကွာလိုက်မွေးပြီးကစားကြတဲ့ဆရာပြိတ္တတွေအတွက်ပေါက်စီခြင်းလို့တေချာရှင်းပြပြောပြပေးနေတာကွာမွေးထားရင်ပေါက်တယ်ကွာနိုင်တဲ့လောက်ထင်းကစားရင်အမျက်ကြံပြီးထပ်ပြောရမယ်ကွာပေါက်စီခြင်းလို့စေတနာနဲ့ကွာဆရာရဲ့စေတနာကိုတိတဲ့မြင်တတ်ကြပါစေကွာဆရာတေချာပြောခဲ့တယ်ထပ်ပြီးပေါက်ကြကွာဆရာတကွက်ကောင်းရှာပေးနေပါလေဆရာတကွက်ကောင်းရှာတွေ့တဲ့အခါဆရာပြိတ္တတွေအတွက်တင်ပေးမယ်ကွာဆရာရဲ့စေတနာကိုတိတဲ့မြင်တတ်ကြပါစေကွာပေါက်ကြကွာဆရာရဲ့စေတနာကိုအတိမတ်ပြုခဲ့ရင်အားပေးတယ်လို့ပြောခဲ့သေးပါကွာခဏပေါက်ကြပါစေကွာဆရာပြိတ္တတွေအတွက်ဆရာအမြဲတမ်းကြိုးစားပေးနေတယ်ကွာဆရာမွေးပရိတ်နှစ်ခုလုံးဘိုးတခုမှထပ်ပြီးပေါက်ကြမယ်ကွာဆရာကိုအားပေးတယ်လို့ပြောခဲ့ရင်ရပါပြီကွာခဏပေါက်ကြပါစေတနာအတိထားပြီးအမြဲတမ်းကြိုးစားရှာဖွေပြီးတင်ပေးနေတဲ့ဆရာကွာဆရာရဲ့စေတနာကိုတိတဲ့မြင်တတ်ကြပါစေကွာကြာတာပရိနဲ့တောက်ကြမွေးပရိတ်အစ်စ်တလုံးထပ်ပြီးတင်ပေးမယ်ကွာမွေးပရိတ်အစ်စ်တလုံးထပ်ပြီးတင်ပေးမယ်ကွာ